ဆန္ဒရှင်ကြဆုံရင်ဆန္ဒပြတပိတ်စကြောင်းတွေကိုစစ်ကောင်စီရဲ့တပ်နဲ့ရဲတွေကလူစုလူဝေးနဲ့ဆန္ဒပြတောင်းဆိုမှုတွေမပြုလုပ်နိုင်အောင်လိုက်လံဖမ်းဆီးနှောက်ယှက်တာတွေတပိတ်စကြောင်းချီတက်ရလမ်းကြောင်းချောက်လုံခြုံရေးတင်းကျပ်စွာချထားတာတွေဆန္ဒပြပြည်သူတွေကိုကြမ်းမက်ပစ်ကတ်ဖြိုခွင်းတာတွေဘလောက်ပဲဖြိုခွင်းနေပါစေအတူပီဝင်တဲ့အထိဆက်လက်တိုက်ပွဲဝင်သွားမယ်လို့ဆန္ဒပြလူငယ်တူဦးကပြောပါတယ်။မလ9ရက်မနေ့ပိုင်းကဖန်အမျိုးနဲ့ကော့တာကြည့်ရမှာဆန္ဒရှင်ကြဆုံရင်ဆန္ဒပြပွဲမှာပြောဆိုခဲ့တာပါ။တော်ပြီးတော့ကျွန်တော်မျှော်လင့်တာအောက်တူဘီလာမယ်ဆိုတာပဲကျွန်တော်အသံကြားနေတယ်။ဒါပေမဲ့အီအောက်တူဘီမလာခင်တဲ့အထိကျွန်တော်တောက်ထားဖို့ပါကျွန်တော်မှတာဝန်ရှိတယ်။အဲဒါကြောင့်ကျွန်တော်တို့ရဲ့ဒီကင်ပြင်းနေမှာတို့သွားနေတဲ့ဟိုကျွန်တော်တပိတ်စစ်ကြောင်းတွေလက်ဖြုတ်ခွဲနေတဲ့ဒီလက်ကင်တို့တွေဟိုတာပေါ့လုံကြုံလုံသေးတွေစစ်တပ်တွေပြောချင်တာကတော့ကျွန်တော်တို့ကတော့တို့ဘယ်လောက်ပဲဖြုတ်ခွဲဖြုတ်ခွဲကျွန်တော်တို့တော့ဆဲလဲပြီးတော့တိုက်ပွဲဝင်နေမှာဒီအချိန်မှာကျွန်တော်ကြာဆောင်ကကျွန်တော်ညီမလေးမတ်သက်ခိုင်တို့ညီမလေးကျေစင်တို့အတွက်ကျွန်တော်တို့အခုဆက်လက်တိုက်ပွဲဝင်ပေးမယ်နော်ကျွန်တော်ရောက်တဲ့နေရာမှာကျွန်တော်လက်မလျှော့ကျွန်တော်အော်ဒူဘီမဝင်အတိတော့ကျွန်တော်စီရီယံလောက်ဆောင်မှာကျွန်တော်ဆက်သွားနေမှာပါဆန္ဒပြတာဖြူရည်နီစိမ့်တွေခွဲခြားတာမဟုတ်ပဲအဓိကကဆက်အနာရှင်လက်အောက်လုံမြောက်ဖို့နဲ့အကြမ်းဖက်ပစ်ခတ်ဖြုတ်ခွင်းတာကိုကြောက်နေမှာမဟုတ်ဘူးလို့ဆန္ဒပြပွဲမှာအကြမ်းဖက်ပစ်ခတ်ဖြုတ်ခွင်းတာကိုကိုယ်တိုင်ကြုံတွေ့ခဲ့ရတဲ့ဆန္ဒပြပြည်သူတို့ကပြောပါတယ်ကျမတို့ကအဖြူအနီတွေအစိမ်းတွေကျမတို့မခွဲကြဘူးအဓိကတော့ကိုနိုင်ငံစစ်တပ်အောက်မှာမနေရဘူးစစ်အာဏာစောင့်နေတာဆန္ဒပြတယ်တို့ရလိုက်ပြက်တယ်ပြေးတယ်နောက်နေထပ်သွားတယ်နေ့တိုင်းဆန္ဒပြတာရှိနေသေးနေ့တိုင်းထပ်သွားတယ်ဒါမဲ့ဘာမှမကြောက်ဘူးအဓိကစစ်အာဏာစောင့်အောက်မှာကျမတို့သားသမီးတွေကျမတို့မိမြတ်တွေမနေရဘူးနော်ည90လုံးခိုးခွားတယ်ဖေအမေတွေတို့စစ်အာဏာစောင့်အောက်မှာနေခဲ့တယ်နောက်ထပ်ထမခန့်စားနိုင်တော့အဖြစ်လဲဆိုတော့ကျွန်တော်ခင်မှာဘာမှမတိုးတက်ဘူးအကိုအင်းမီနေမှာဆရာနာရှင်ကြာဆုံးရင်ဆန္ဒပြတောင်းဆိုမှုတွေရှိနေပေမဲ့ဌာနဆိုင်ရာဝန်ထမ်းတွေအနေနဲ့စီဒီအမ်မှာတရားရဂိုင်တော့မပါဝင်သေးတဲ့အတွက်စီဒီအမ်လုံးလုံးဆိုတာခုချိန်မှာကိုယ့်အကူတရားစဉ်းစားဖို့လိုတယ်လို့စီဒီအမ်မှာပါဝင်တဲ့ဝန်ထမ်းတွေကတိုက်တွန်းထားသလိုကိုယ့်ရဲ့အနာဂတ်တောက်ပအောင်မြင်ပြီးဒီမိုစီရချင်တယ်ဆိုရင်ဆရာနာရှင်ကိုထောက်ခံမလားဒီမိုစီကိုသွားမလားဆိုတာပြက်ပြက်သားသားရက်တည်ဖို့လိုတယ်လို့ကျမရဲ့ဝန်ထမ်းဆရာဝန်တူဦးကဆိုပါတယ်စီဒီအမ်ပေါ့နော်ဝန်ထမ်းတွေအားလုံးပါဝင်ဖို့လိုအပ်ပါတယ်ခုချိန်မှာတော့ဝန်ထမ်းတော်တော်များများပါဝင်လာတာကိုတွေ့ရတယ်ဒါပေမဲ့တော့တရားရဂိုင်းတုံးတော့ဒီကရင်ပြည်နယ်မှာတော့မပါဝင်သေးဘူးပေါ့နော်ကျန်ရှိနေတဲ့ဝန်ထမ်းတွေတွေ့ရတယ်ကျွန်မပြောချင်တာကတော့ဒီ CDM လုံးမလုံးဆိုတာကခုချိန်မှာကိုယ့်ကိုယ်သိချစဉ်းစားပါဝန်ထမ်းတွေအနေနဲ့ကိုယ့်ရဲ့အနာဂတ်ကိုလည်းလှပကျင်နေပေါ့နော်အောင်မြင်ချင်တဲ့ဒီလိုမျိုးဒီမိုကရေစီရချင်တယ်ဆိုတော့ခုချိန်မှာကိုယ့်ရဲ့ဆန္ဒပေါ့နော်ကိုယ့်ပြစင်းစားဆင်းရနာရှင်စနစ်ကိုထောက်ခံပါလားဒါမှမဟုတ်ဘူးဆိုရင်ဒီမိုကရေစီကိုသွားမှာလားကိုယ့်ဘာသာကိုကိုယ့်ရဲ့ဆန္ဒကိုကိုယ့်ကိုပြည့်ပြတ်သားနဲ့ထောက်ဖို့ပြီးရည်တည်ဖို့လိုအပ်တယ်လို့ထင်တယ်ကင်မီနယ်တွင်ဆရာနာရှင်ကြာဆုံးရေးအတွက်ဖေဖော်ဝါရီ5ရက်မှာမက်လာရှိရဲ့တီနက်နက်မငင်းငင်းစွာဆန္ဒပြနေတဲ့ဆန္ဒပြပြည်သူတွေကိုစစ်ကောင်စီရဲ့တပ်နဲ့ရဲတွေကအင်အားသုံးပြီးမြေယိုဘုံအတံဘုံလောဘကြီးတွေနဲ့ပြစ်ခတ်ဖြိုခွင်းပြီးလိုက်လံဖမ်းဆီးတယ်လို့စီဒီအမ်ပါဝင်တဲ့ဝန်ထမ်းတွေပါဝင်ဆန္ဒပြပြည်သူနေရာနေပါဖမ်းခံရပြီးတပ်မပြည့်သူတွေကိုအမခံနဲ့ပြန်လည်ပေးခဲ့တာတွေရှိတယ်လို့နိုင်ငံတော်ကြီးညိုပြက်စီမှုပုံမှန်905ကနေတရားစွဲခံရသူတွေရှိပါတယ်ကျွန်တော်ရေမင်းခေါ်ပါ